လာပါရှယ်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လာတရရနေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00ခွဲအထိလိုင်းတူ6မီတာစကခန10.3 MHz မှာဖမ်းယူနှာထောင်နိုင်ပါတယ်ကျွန်မအာမီပါ ทีนี้ตะเด็นหน่วยเดิมมาတော့ใจถို့ကယွတ်တူယွတ်มาလက်လက်ကြီးကြီး짜ရောက်ခဲ့လို့กุเล่2ယောက်တင်ရရွတ်တော်ပါတယ်ပြည်သူစစ်นําေပြောင်းထားတဲ့ ကယမ်းပြည်သပတီး KNLB အထိုင်ချထားတဲ့လုံချုံရိတ်ဂိတ်ကိုဒီကနေ့ဂျွန်လတရရက်နေ့မနက်6:00အချိန်လောက်မှာစစ်ကောင်စီကလေရင်နဲ့နှစ်ကျိန်ဘုံကျဲတိုက်ခိုက်ခဲ့ပါရယ်သတင်းရတွေတဲမှာတော့မောခါမုံတိုင်းအပိပိတ်ထားတဲ့လမ်းတချို့ပြန်ဖြန့်ပေးတဲ့အကြောင်းသတင်းပေးပို့ချက်ရှမ်းမြောက်မှာလက်နက်ကင်အဖွဲ့တွေရဲ့အခွန်ကောက်တဲ့ဌာန်ကိုကားသမားတွေဘယ်လိုခံနေကြရသလဲဆိုတာနဲ့ ဒီနေ့မှာကိုဗစ်နဲ့အတူဖြစ်ပေါ်လာနိုင်တဲ့သွေးလွန်တုပ်ကွေးရောဂါနဲ့ပတ်သက်လို့ဓာရီတိထားဖို့လိုအပ်တယ်လို့ဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့တဲ့ရင်တွေကိုကျမတဲ့အတူဆိုင်မင်းကနေတင်ဆက်သွားမှာပါ မွန်ပြည်နယ်ကြိုက်ထုံမြို့နယ်လေလံကူကြီးရွာပေါ်နဲ့ကြီးကြီးကျောက်ပေါကွဲလူကလေးငယ်နဲ့ဦးအပေါင်းဝင်6ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့ဒေတာခန်တွေကလှုတ်လတ်သောမြန်ဒင်းအေဂျင်စီကိုပြောပါတယ်။မေလ31ရက်နေ့နေ့လယ်တနာရင်ခန်းကလေလံကူကြီးရွာနေဦးထွန်းအေးနဲ့အိမ်ပေါ်နဲ့ကြီးကြီးတလုံးကျောက်ပေါကွဲခဲ့တာပါ။တနေ့ကြီးကြီးကျောက်ပေါကွဲမှုကြောင့်အသက်30ရွယ်ဦးစောထွန်းအသက်30နှစ်အရွယ်တော်ဝင်းစန္ဒာမြင့်တို့ကြီးထိမှန်ဒဏ်ရာရှိတဲ့ပြင်အသက်69နှစ်အရွယ်ထွန်းထွန်းလင်းအသက်6နှစ်အရွယ် ယုံရတ္တိထွန်းအသက်16နှစ်အရွယ်မောင်သိန်းပိုက်ဆိုးဆန်တို့ဖြစ်ကြပါတယ်။နေဘော်လည်းနဲ့ကြီးကြီးကျကျပေါက်ကွေးမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်က KNL နဲ့ PDF ပူးပေါင်းဖွဲတို့ပိတ်ခတ်တယ်လို့သွတ်သွဲထားပြီးမှ యువ သားတွေကတော့စစ်ကောင်စီရဲ့လက်ချက်လို့ယုံကြည်ကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲမြို့အနောက်ဘက်ခြမ်းမိုးပြဲပီကင်းသွားတဲ့လမ်းမကြီးပေါ်မှာရှိတဲ့ကရရန်ပြည်သက်ပါတီ KNLP ရဲ့တပ်တွေအထိုင်ချထားတဲ့လုံချုံရိတ်ဂိတ်ကို ဒီကနေ့ကျွန်းလာတရက်နေ့မနက်၄နာရီကျော်အချိန်လောက်မှာစစ်ကောင်းစီကလီယင်းနဲ့၂ချိန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့တွန်လိုင်းရင်းအားစုတွေကပြောပါဗျ။ဒီကနေ့မနက်အစောပိုင်းမှာမိုးပြဲပီကင်းလမ်းမကြီးပေါ်ကအဲ့ဒီကရရန်ပြည်သိပ်ပါတီရဲ့ဂိတ်အပါဝင်ဖဲ့ခုံပင်လောင်းနယ်ဇက်ကခေါင်းဤလွယ်လုံးဖဲ့ခုံမြေနီကုန်းစက်တော်စတဲ့နေရာတွေကိုလည်းစစ်ကောင်းစီကလီယင်း၅စီးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ ပုန်ーーးကျいいဲတိーーုက်ခိုက်ခံရမှုကြောင့်ကယန်းပြည်ထက်လုံးချုံရေးကိစ္စခမ်းတစ်ခုလုံးပြက်စီးသွားပြီးလူထုအထိုက်မရှိဘူးလို့ကရီနီအမျိုးသားများကာကွယ်ရေးတက် KNTF ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါရယ်ကယန်းပြည်ထက်ပါတီဟာအပြစ်ခံရပြဲတဲ့နောက်မှာတော့ပြည်သူ့စစ်အဖြစ်ဖွဲ့စည်းထားပြီးစစ်တပ်အာဏာသိမ်းမှုနောက်ပိုင်းမှာစစ်တပ်ကိုတိုက်ခိုက်တာမရှိသလိုကရီနီတော်လန်ရဲ့အဖွဲ့တွေကလည်းစစ်တပ်ဘက်ကနေတိုက်ခိုက်ပေးတာမျိုးမရှိခဲ့ပါဘူး မောခဆိုင်ကလုံးမုံတိုင်းတိုက်ခတ်ပြီးတဲ့နောက်ရခိုင်ပြည်နယ်အတွင်းမိုးကျော်ပစ်ခတ်မှုပုံများလာနေပြီးတေဆုံးသူလေးဦးနဲ့ဒဏ်ရာရှိသူတအုပ်အထိရှိလာနေပါတယ်မိုးကျော်ပစ်ခတ်ရာလို့တေဆုံးသူမှာရံပြင်းမြို့နယ်ကနဲ့အိုးကြောက်ဖြူမြို့နယ်ကတအုပ်ရတတောင်မြို့နယ်ကတအုပ်တေဆုံးသွားပြီးဒဏ်ရာရှိသူတူတူကတော့ကြောက်ဖြူမြို့နယ်ကဖြစ်တယ်လို့သိရပါတယ်ရံပြင်းမြို့နယ်လေးတောင်မြို့နယ်ကကြေးရွာကအသက်28နှစ်အရွယ်မောင်မြင့်မြတ်မောင်နဲ့အသက်15နှစ်အရွယ်မောင်လင်းလင်းထွန်းထွန်းတို့မှာ မနေကနေလ so ေပိုင်းကနေရင်တွင်ဖုံးကြည့်နေစဉ်မိုးကြိုးပစ်ခံရတာဖြစ်ပြီးတေဆုံသွားတယ်လို့ဒေတာခန်တွေက DMG ကိုပြောပါတယ်ပြီးခဲ့တဲ့မေလ26ရက်နေ့တုန်းကလည်းရတ္တောင်မြုတ်နေပြင်းသောချေးရွာကအသက်၄နှစ်အရွယ်မောင်မောင်ငယ်မောင်နေအတွင်းရှိနေစဉ်မိုးကြိုးပစ်ခံရလို့တေဆုံသွားခဲ့ပါသေးတယ်ရခိုင်မောင်မူခါမုံတိုင်းတိုက်ခတ်ပြီးတဲ့နောက်အခုကာလမှာအပူချိန်အစမတန်မြင့်တက်လာတာတွေကြောင့်နောက်ဆက်တွဲဆူကြိုးပြဿနာတွေပုံမိုးရင်ဆိုင်လာရနိုင်ဖွယ်ရှိတယ်လို့ မိုးရိဝတ္တနဲ့ဆလပြိတံ့ညွံ့ကြရင်မှုဦးစီးဌာနကဒုတိယညွံ့ကြရင်မှုဥလားထွန်ကပြောပါရဲ။ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာဖွင့်လှစ်ထားတဲ့ခွဲကပောင်းကရင်မျိုးသားအထက်တန်းကျောင်းမှာတော့အခုနှစ်2023 2024ပညာသင်နှစ်မှာကျောင်းသူကျောင်းသားလူဦးရေထပ်ပြတ်တိုးလာလို့နေရာထိုင်ခင်းအခက်အခဲတွေဖြစ်နေကြပါရဲ။ ခွဲကပောင်ကရင်အမျိုးသားအထက်တန်းចောင်းကအရင်နှစ်တွေတုန်းကဆိုရင်ကျောင်းသူကျောင်းသားဦးရေ200ကျော်လောက်ပဲရှိခဲ့တာဖြစ်ပြီးဒီနှစ်မှာတော့ကျောင်းသူကျောင်းသားစုစုပေါင်း300ကျော်အထိတိုးလာတယ်လို့ကျောင်းဆရာဆောအယ်ဝင်းခန့်က KIC တင်ထမ်းထာနာကိုပြောပါရယ်ခွဲကပောင်ကရင်အမျိုးသားအထက်တန်းကျောင်းမှာအင်္ဂလိပ်မြန်မာတင်ချ၊တိတ်ပန်ဘာသာရက်တွေအပြင်ထိုင်းဘာသာကရင်ဘာသာစကားဖြစ်တဲ့ပိုးနဲ့စကားဘာသာရက်တွေကိုနေ့ရက်အလိုက်သင်ကြားပေးနေတာဖြစ်ပါရယ် နိုင်စေခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:45မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ဆက်ပြီးတည်နှောရီကိုတင်ဆက်ပေးသွားမှာပါရခိုင်မှာဖြစ်ပွားခဲ့တဲ့တကြောပြန်တိုက်ပွဲကာလကလေးကစစ်ကောင်းစီကပိတ်ထားခဲ့တဲ့ပုံနာကျုံရည်သေးတောင်မျိုးအကြားဆက်တွေ့ထားတဲ့ကားလန်းကိုမောခမုံတိုင်းအလွန်မှာစစ်ကောင်းစီကပြန်လည်တွားလာခွင့်ပြုလိုက်ပါတယ်အသေးစိတ်ကိုတော့နရင်ကြရာတည်နှာဌာနကအေးမြခင်ကစူးစီထားပါတယ် မိုဂါဆိုက်ကလုံမုန်တိုင်းအလွန်ရပ်ပိုင်းအတွင်းအဲဒီကားလမ်းပေါ်မှာကားတွေပြဲလေပြေစုခွင့်ရရှိခဲ့တာဖြစ်တယ်လို့ရေသိတောင်ဒေသခံခါသမာတူဦးကပြောပါရယ်။ဒီမိုဂါမြေဒေဒီမှာကိုယ်ကလည်းငါအကူအညီပေးဖို့လုပ်တာ။ဘာဘဘာအန်ကလာလော်ရပါလော်။ဒီဒီရယ်ရဲ့ဒူရောဒီဒီရယ်ရဲ့မေဒီရောဝါးမတသေးဘူး။နီးရမတသေး။တမီဒက်စာကိုယ်ကဒီတန်းထောက်ဦးမတသေးဘူး။ လက်ရှိအေရီကာလန်မှာမိုဒိုင်းသိမ့်ပြေသူတွေကိုကုညီဖို့လာတဲ့ KCY ယင်းတွေ၊နောက်လို့ရည်ပြစီတွေအပါအဝင်ကုန်စီတင်ဆောင်လာတဲ့ယင်းတွေနိုင်ငံတွေလေပြည်သူခွင့်ရနေပြီဖြစ်တယ်လို့ရတိတော်မျိုးကိုမိုဒိုင်း KCY တွားရောက်ခဲ့တဲ့အမျိုးသားတအူကပြောပါရယ်။အဲ့ဒီပုံနာဂျွန်ရတိတော်ကာလန်ကိုရခိုင်တတအီအေနဲ့စစ်ကောင်စီတို့ရဲ့တကြောပြန်တက်ပွဲတွေဖြစ်ပွားခဲ့တဲ့၂၀၂၂ခုနှစ်ဇွန်လ၁၆ရက်နေ့ကလေးကစစ်ကောင်စီတက်ကဖိတ်ထားခဲ့တာဖြစ်ပါရယ်။ ပုဏ္ဏချုံမျိုးပေါ်ကစေကောင်စီတဖွဲ့ဝင်တူအူကိုရခိုင်တတော်အေအေကဖမ်းဆီးသွားပြီးတဲ့နောက်အဲဒီကလည်းမစေကောင်စီတကလက်ဝဲစာတိုက်စစ်စီရေးဂိတ်ဖတ်ကြဂျီဝါနဲ့ပိနေတော်ဂျီဝါအကြားကစစ်စီရေးဂိတ်ပောက်တော့ပြင်းဂျီဝါစစ်စီရေးဂိတ်တွေရှာပြီးတော့ပိတ်ဆို့ထားခဲ့တာဖြစ်ပါရယ်ပုဏ္ဏချုံယတိတော်ကာလန်ဟဒေသခံဂျီဝါ60လောက်အုံပြူနေတဲ့ကာလန်ဖြစ်ပြီးအရှင်အတော်ကြာပိတ်ထားခံနေရတဲ့အတွက်ကြောင့်ဒေသခံတွေရဲ့လူမှုစီးပွားဘဝတွေဆုံးရှုံးမှုများနေတယ်လို့ဒေသခံကာသမာတူအူကပြောပါရယ် ဒီလိုလာတယ်လို့တော့တော့သာတယ်ငွေတွေလဲစားရအောင်စေနေရတယ်ဘာလို့အရင်အဆီကြတယ်ဘာလို့လဲကနေဘာလို့ငွေလာရေလန်တပြီးဘာမှမလုပ်ဘူးတနေ့တည်းလာစနေဘာမှမရနေဘာမှဆွေးပြီးရနေဒီစံငါကတော့တစ်ခါကျစနေကောလဲ အဲဒီကလည်းပိတ်ထားခဲ့တာကြောင့်ကားလမ်းကိုအမီပြူပြီးလုပ်ကြိုင်ဆားတော့နေကြရတဲ့ကာသမာတွေနဲ့ဒေသခံတွေဟာပြေပေါကိုထွက်ခောင်းဖို့နေရာပြခဲ့ရပါတယ်။လယ်တလောမူတိုင်းသင်ပြည်သူတွေအတွက်သွားလာကွင်းပိတ်ထားပေမဲ့နောက်ပိုင်းမှာပြန်ပိတ်သွားမှာကိုတော့ဒေသခံတွေအနေနဲ့စိုးရိမ်နေကြတာဖြစ်ပါတယ်။ ရှမ်းပြည်နယ်မြောက်ပိုင်းတိန်နီကွန်လုံးသွားတဲ့ကားလမ်းမပေါ်မှာကုန်တင်ကားတစီမီရှို့ဖြက်စည်းခံလိုက်ရပါတယ်။အဲဒီကားဟာမန်းလေးဘက်ကနေတဆဲလောက်ကင်ဘက်ကိုပို့ပို့အတွက်ဘီလက်မည်တွေတင်ဆောင်လာတဲ့ကားလို့ဆိုပါရတယ်။ကုန်တင်ကားဘာကြောင့်မီရှို့ဖြက်စည်းခံလိုက်ရတာလဲ။မီရှို့ဖြက်စည်းမှုကဘသူလက်ချက်လဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းဆိုင်ဖူးကတင်ဆက်ပေးပါမယ်ရှင်။ ရှမ်းပြည်လားရှိုးခရိုင်တင်ဒီမြို့ကနေဂုံလုံးမြို့ကိုသွားတဲ့ကားလမ်းမပေါ်မှာကုန်တင်ကားတစ်စီးမျိုးဖြက်စီခံရပါတယ်။အဲ့ဒီကုန်တင်ကားဟာစက်နှစ်ပိန်းအမျိုးအစားကုန်တင်ကားဖြစ်ပြီးတော့မန္တလေးဖက်ကနေလောက်ကင်ဖက်ကိုပြိလက်မြွေတွေတင်လာတဲ့ကားဖြစ်ပါတယ်။အဲ့ဒီကားဟာလမ်းပန်းတလျှောက်အခွန်ကောက်ပစံတောင်းနေတဲ့လက်နက်ကင်တပ်ဖွဲ့တွေကိုအခွန်မဆောင်တဲ့အတွက်ဖြစ်နိုင်တယ်လို့ဒေတာအတွင်းကားဓမ္မတူကရှမ်းစကားနဲ့အခုလိုပြောဆိုထားပါဗျ။မန္တလေးဖက်ကတက်လာတဲ့ကားလို့တည်ရတယ်။ လေ <inaudible> ာက <wai> ်က <able> so right ိပောက်ပြ िला မီတိမ်ပေါ်လာတဲ့သူ gà ရှို့လက်နက်ไก่တက်ဖက်တစုဟာလာသားပြီးတော့ကာဓမ္မကိုစင်ခိုင်းတာပြီးတော့ဂုံတင်နဲ့ကောက်မီရှိုးဖြစ်လိုက်တာအခုမဆောင်လို့ဆိုလာပဲအဲ့ဒီဂုံတင်ကဟိုမီရှိုးဖျက်စည်းတဲ့လက်နက်ไก่တက်ဖက်ကပယ်အဖက်အစီကဖြစ်တဲ့အကြောင်းကိုဒီချားအတိပြုနိုင်ခြင်းမရှိသေးပါဘူးလာရှိုးခရိုင်မမူဆက်ခရိုင်အထည်လမ်းပိုင်းတစ်ချက်မှာကာဓမ္မတွေလမ်းတော်လမ်းလာတွေထံကနေအခွန်ကောက်ဆက်ကြတောင်းနေတဲ့လက်နက်ไก่တက်ဖက်တွေပေါများနေတဲ့အကြောင်းဒေတာခန့်တွေကပြောဆိုထားပါတယ် တားပြင်းအခွင့်တောင်းတဲ့ပမာဏတွေကလည်းများပြားတဲ့အတွက်တမတ်ထားတဲ့အချိန်အတွင်းအခွင့်မဆောင်နိုင်တဲ့ကားသမားတွေကိုပော့ပါတဲ့ပြစ်ဒဏ်ကိုတက်လှုပ်တင်တဲ့အကြောင်းလဲအထက်ပါကားသမားတွေကချမ်းစကားနဲ့အခုလို့ဆက်လက်ပြောဆိုထားပါတယ်အခွင့်ကောက်လည်ဆိုလဲတင့်တင်တဲ့ပမာဏတောင်းတင်มาတယ်ကားသမားတွေလဲကိုယ်စီအခက်ခဲတွေ့နေမှုကိုချင်းစာတင်มาတယ်တကယ်လို့အခွင့်မဆောင်နိုင်တဲ့သူဆိုလဲပော့ပါတဲ့ပြစ်လောက် ခုလိုကောင်းအမိရှိုးတာလူတို့ဖျောက်ဖြစ်လိုက်တဲ့မျိုးတွေကကာဓမာတွေမကအောင်သူတို့မိသားစုဝင်တွေပဝါပြတ်သွားနိုင်တယ်။လက်နက်ไကန်တက်ဖက်တွေကကောက်ယူတောင်းဆိုတဲ့အခွန်ပမာဏကိုကာဓမာတွေကအချိန်မီမပေးဆောင်နိုင်တဲ့ကားတွေကိုမိရှိုးဖြက်စည်းတာဟာကာဓမာနဲ့သူတို့မိသားစုဝင်တွေပဝါဖြက်စည်းရာနဲ့တူညီတဲ့အကြောင်းတေရအတွင်းကကာဓမာတွေပြောဆိုထားပါဗျ။ရှမ်းပြည်မြောက်ပိုင်းတစ်ချောင်းမှာအခွန်ကောက်ဆက်ကြေးတောင်းတဲ့လက်နက်ไကန်အဖွဲ့အစည်းတွေစုလင်ပေါများပေမဲ့ ကောင်တင်ကားတွေတိုက်ခတ်ခံရတာတွေမီရှိုးဖြက်စီခံရတာတွေကမကြခဏဖြစ်လို့ရှိတယ်လို့တည်ရပါတယ်။အဲ့ဒီလမ်းပိုင်းတစ်လျှောက်မှာတအောင်းအမျိုးသားလူမျိုးရေးတက်မတော် TNLA ကချင်းလွတ်လပ်ရေးတက်မတော် KIA မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA တို့အပြင်စစ်ကောင်စီတပ်တွေနဲ့ဒိုင်းနီ PDF တို့ကလည်းစစ်ရေးလှုပ်ရှားလဲရှိပြီးတော့အခွင့်တွေကောက်ခံနေတယ်လို့တည်ရပါတယ်။ ဒီနှစ်မိုးရာသီကာလမှာဖြစ်ပွားမဲ့သွေးလွန်တုပ်ကွေးရောဂါဟာကိုဗစ်ရောဂါနဲ့အတူရောပြပြီးတော့ဖြစ်ပွားလာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့ကြိးငယ်တွေပြះနာလာရင်အထူးသတိထားဆောင်ကြည့်ကြဖို့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ် သလွန်ချိန်တည်င်းဌာနကမင်းဟန်တလမုံကအစုစည်းတင်ဆက်ပေးပါမယ်ရှင်။ဘုဒ္ဓတုတ်ယောဂဟာမှုကာမှုတိုင်းတိုက်ခိုက်မှု bina တိုင်းတဲ့ပြည်ရဲ့အတီအီမှာမှုရတမှုဖြစ်ပေါ်ခဲ့တဲ့လို့မိုးချုပ်ကာလရရှိလာတဲ့အတွက်အေရစ်ချင်းကြော်တွေပေါက်ဖွားမှုတွေရှိလာပြီးတဲ့နောက်ယောဂကူးဆက်ဖြစ်ပေါ်မှုတွေစတင်တွေ့ရှိလာတာဖြစ်ပါတယ်။လက်တလုံးသွေလွန်တုတ်ကိယောဂါဖြစ်ပေါ်မှုဟာရာဂန်တော်အနည်းငယ်နေရာသေးပြီးမြဲလာမဲ့နှစ်ပတ်အတွင်းယောဂကူးဆက်မှုတွေမြင့်တက်လာနိုင်တယ်လို့ဆရာဝေကတုံသက်ထားပါဗာတယ်။ တို့လုံတုတ်ကယောဂါ၊ကိုဗစ်ကယောဂါနဲ့အတူရောပြီးဖြစ်ပေါ်နေတာကြောင့်ယောဂပြန့်တတ်မှုတွေရှိလာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့အထူးသတိထားချဖို့ဆရာဝန်တို့အကြံတိုက်တွန်းတာပါ။အကူမဆုလို့ပဲအကူမဆာတော့တည်ရဲ့ကျေသောမများပေးဘူး။မူးကောင်းရောရရောမူးရလိုက်ပြီးဆိုတာအီချင်းတွေပေါက်ပွာလာတယ်။အကူရဆာဆာနေကျေသောအရင်နေရာမတွေ့သေးဘူး။အဲ့တော့ရှင်နေကအကူမဆာဖို့တော့အမှုဒီရဲ့ဘာမှရှင်နေကိုပြင်改ရလို့ရှိလို့နောက်တပန်းနေတော့၁၀လောက်ပြန်တော့ပြည့်တော့ဒုက္ခများလာလိမ့်မယ်။ဒီကိုဗစ်ကဒုက္ခတွေတော့ပေါ်ဖြစ်နေတယ်။ကိုဗစ်လည်းဖြစ်နေတယ်ဒုက္ခတွေလည်းတိုးဖြစ်နေတဲ့ခါမှာတော့ခက်ခဲပြင်းထန်နိုင်တယ်သူက သွေးလုံးတုတ်ကွေယောဂဖြစ်ပွားသူအများစုဟာအသက်9နှစ်ကနေကုန်နေအကြာကလေးသူငယ်တွေဖြစ်ပေမဲ့ပြီးခဲ့တဲ့နှစ်ကထူးခြားမှုအနေနဲ့အသက်16နှစ်ဆက်ရှင်နှစ်အရွယ်ပင်းလူလက်ပိုင်းအထိသွေးလုံးတုတ်ကွေယောဂဖြစ်ပွားမှုရှိခဲ့သလိုယောဂပြင်ထတ်မှုတချို့လည်းရှိခဲ့ပါဗျဆရာဝန်တဦးကလည်းကလေးသူငယ်တွေမှာသွေးလုံးတုတ်ကွေယောဂလက္ခဏာတွေ့ရှိပါကအချိန်မီကုသဖို့လိုအပ်ပြီးကုသနိုင်မှသာပြင်ထတ်မှုနဲ့အသေးပြောက်ရောနေနိုင်မယ်လို့3ပြေးတာပါအော်ဆက်ပြီးရှိနေပါဗောနလေအခုနောက်ဆက်နောက်နောက်ပုံမှန်လာပါတော့

လေတဲ့ဒီပါတဲ့လေအဲ့ဒီအချက်တော့ဟိုပြီးပြီဟိုအချက်အလက်တွေရှိတယ်လို့တော့အပြည့်ကြောက်တယ်မင်းလည်းဟိုကြောက်ပြီးကြောက်နေတယ်မင်းအခုကာလအတွင်းကလေးသူငယ်တွေဖြာနာလာပါကအချိန်မီညစ်ဆက်ရဆေးရုံစီကံတွေကိုပြသဖို့လိုအပ်ပြီးအချိန်မီကုသမှုမခံယူပါကပြင်းထန်သွေးလွန်တုံကွေရောဂါလက္ခဏာတွေဖြစ်တဲ့သွေးယိုစီးမှုတွေသွေးလန့်တဲ့လက္ခဏာတွေဖြစ်ကအသက်သေဆုံးတဲ့အထိဖြစ်ပေါ်နိုင်ပါတယ် သူရုံတူက္ကယောကလက္ခဏာဟာတနည်းပတ်လုံးဖြစ်ပွားနိုင်ပြီးမိုးဒင်းကဏ္ဍတွေမှာနှင်းဆီအဖြစ်များပြီးတည်ဆုံးမှုတွေပါရှိတဲ့အတွက်ပြည်သူတွေအနေနဲ့မိမိတို့ရဲ့ကလေးသူငယ်တွေကိုအခြင်ကိတ်မခံရအောင်တတိထားပြီးနေထိုင်ကြားဖို့လိုအပ်တယ်လို့တိုက်တွန်းတာပါသူရုံတူက္ကယောကဖြစ်ပွားနိုင်တဲ့ AIDS ခြင်ချတွေဟာရေကြီးရေတက်မှာပေါက်ဖွားတာဖြစ်တဲ့အတွက်ကျန်းတင်းကာကွယ်မှုအနေနဲ့မိမိတို့နေထိုင်တဲ့နေအိမ်အနီးတဝိုက်မှာဖုံးတုံလယ်စစ်တွေကိုအခုကတည်းကလှုံ့ဆော်ထားသင့်တယ်လို့ဆရာဝန်တွေကအကြံပြုပါတယ် မွန်ပြည်နယ်ဟာသွေးနှုတ်သွေးကြောရောဂါဖြစ်ပွားမှုအပြင်နဲ့နှဲ့စင်ကလေးငယ်ထောင်နစ်ချိဖြစ်ပွားနေတာသေဆုံးမှုတွေလည်းရှိနေပြီးပြီးခဲ့တဲ့နှစ်ကဆိုရင်နိုင်ငံအတိုင်းအတာအရတတိယအများဆုံးဖြစ်ပွားတဲ့ပြည်နယ်တစ်ခုဖြစ်တယ်လို့စစ်ကောင်စီကျမ်းမာရေးဝန်ကြီးဌာနအချက်အလက်တွေကသိရပါပါတယ်။အခုနောက်ဆက်င်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။